စကိုင်းဖျားရောင်ကြီးတော်မြို့ကျင်းနောက်ွယ်ကအမှန်တရားဒါတော့ငလင်ပြီးမှစကိုင်းဖျားရောင်ကြီးတော်မြို့ကျင်းနောက်ွယ်ကလူတွေမသိသေးတဲ့အမှန်တရားပဲဖြစ်ပါတယ်ပြီးခဲ့တဲ့ရက်ပိုင်းကအွန်လိုင်းပေါ်မှာစကိုင်းမြို့ဦးမင်90ဖျားကဖျားရောင်တော်ပွင့်တဲ့ကိစ္စမှာတော်လေးသတင်းကြီးခဲ့ပြီးဒီကိစ္စဟာဖျားလူကြီးတွေကိုအင်တာဗျူးကြတဲ့အထိတောင်ကြရထားခဲ့ပါသေးတယ်ဒါကြောင့်ဖျားရောင်ကြီးတော်ဘာကြောင့်မြူရတယ်လဲတတ်မဲ့ဖျားတွေကတကယ်ပဲရောင်ကြီးတော်မြူနိုင်သလားဆိုတာကိုအဖြေရှာကြည့်တဲ့အခါမှာအခုလိုပဲတွေ့ကြရပါတယ်တကယ်တော့လောလလက်ပွင့်ထားတဲ့ဂေါတမဖျားရှင်ကိုယ်တိုင်ကပရိနိဗ္ဗာန်ပဏိတန်တိကထာမှာတက်ရှိထင်ရှားဖျားရှင်ဟာရောင်ကြီးတော်ကိုမျိုးနိုင်ပါတယ်လို့တည်ပြုပေးခဲ့ပါတယ်။ဒါပြင်ဝိသုဒ္ဓိမတ်ကအထကထာမှာလည်းတရားတရားကောင်းသူတို့ဟာဇေယီတော်ရင်ထူခဲ့တဲ့ရောင်ကြီးတော်တွေကိုဖူးမြင်နိုင်စွမ်းရှိတယ်လို့အတီးလင်းဖော်ပြထားပါတယ်။ဗုဒ္ဓဝင်အထကထာမှာတော့သားရီပုဒ္ဒတိတ်တမထေရဲ့ဓာတ်တော်စေတီမှာညအခါလင်းတန်းမှာထွက်ပေါ်လာပြီးအဆိုပါလင်းရောင်များဟာရောင်ကြီးတော်များဖြစ်ကြောင်းဖော်ပြထားပါတယ်။မွန်တိုင်းရင်းသားရာဇဝင်နဲ့ပကံရာဇဝင်မှာလည်းရွှေတကုံစေတော်ကြီးရွှေတော်ရောင်ကြီးများကွင်မြူးပုံကိုမှတ်တမ်းတင်ထားပါတယ်။ဒီတော်မြင်မြန်နဲ့ရှင်းအောင်ပြောရရင်တော့ဘုရားရှင်ကိုယ်တိုင်ကတတ်မဲ့စေတီတော်တွေရောင်ကြီးတော်ကွင်မြူးနိုင်တယ်လို့ဟောကြားခဲ့ပူပါတယ်။မဟာဗောဓိမြိုင်ဆရာတော်ကြီးကလည်းတရားတရားထက်သန်ပြီးတင်လားစီကျဲသူတွေဖူးမြင်ရင်ရောင်ကြီးတော်မြူးတယ်လို့ဟောကြားပူပါတယ်။ဒါကြောင့်တောက်ပတဲ့အလင်းရောင်တွေကိုရောင်ကြီးတော်ပွင့်နေဆိုပြီးကြည်နူးတဲ့စိတ်ဖြစ်လျင်တော့ကောင်းနေကြိုးကိုခန်းစားမှဖြစ်တာမလို့လူချင်းမင်းတို့လည်းဒီအကြောင်းကိုအားလုံးသိအောင်ဗီဒီယိုလေးကိုဝိုင်းရှယ်ပေးခဲ့ပါအောင်ရှင်။